จนเราลักษณะยาสีเดรย์ยาตัวสีเนี่ยเพียดีเดชูกะมีเอาแรงกูพันลุยานี่บีเนาะพันลุยานี่พิจารลุยานี่บีเนาะเออทุกตัวเลยเว้ยมีเอาแรงตีตัวนี่เพื่อปีมามาขบูจนเราแบบกะสนิทจ้าเลยสีเส้นหูมันสีเดียวเออสุดโลชินมีเอาแรงกูมันตัดตีระปุ๊กเอาเนี่ยสุดเลยเนาะอันนี้ทำอยู่สิบาทเลยตาจำลูกกี่ประกาศกูประกาศเส้นเด็ดจ้าพี่ผู้จูด้าจ้าวะไอ้ลูกจูด้าเลยนี่ถ้าเราด้วยกันเนี่ยพี่จะดีอยากไก่มาได้ทั้งหมดดีแต่เนี่ยดีจ้าเว้ยน้อยเหรอมาจ้าเกี่ยมากูไม่เอาแรงอะไรดีรถทั้งหมดลงมาดีจ้าเลยกูประกาศเลยกูไม่เอาแรงกูพันมุดแต่ผู้ละกันเหรอเนาะดีพี่จะดีประกาศเส้นเด็ดพี่นี่เนาะทีเดียวนี่จะโน้ตไปแม่นในยาทาเลยตลอดเลยมันลุกได้เลยจังยังอ่ะจะโน้ตทีตอนไหนยี่กูล่ะทีตอนไหนยี่กูบ้านเราไม่เอาไหนปีเนี่ยทีสักกาซาอาลงกูฟันซีเทงเทงวีดอมาตะการเลยจ้าเอาว่าบ้านเนาะโอ้จะโน้ตว่าบ่มาจ้าบีสู้อะไรคู่บ่ยังเนาะจ้าบีอยู่กับเวพวกที่มันเชี่ยกับอุดเนี่ยเนาะอยู่กับเวเออพี่ลูกเป็นแม่เนาะจ้าบีสู้อะไรคู่ปีเปลี่ยนเพียบพอลาเลยที่ดาวกูตัดตัดคัดคัดเด็ดเด็ดชาชาเพื่อมาตีหนึ่งดีเลยได้ด่าจ้าสองดีด่าปะเนาะไอ้ลูกได้ด่ามีชีพอะไรเนาะไอ้ลูกด่าแล้วตีงงลีบปะเนาะไอ้ลูกพี่นี่ด่าจ้าบีเนาะในตรงตะลากไว้เราชินเลยเนาะพี่แกตะลากไว้เราก็ได้อะเนาะนี่กับพี่ดีที่ชัวร์ที่เด็กนี่พี่ทำอะไรเนาะไอ้ลูกมาปูเนาะเนาะมาลาดีเชียงมีเนาะเชียงมีได้ดูทำไมสุดาเชียงดีพี่นี่พี่จ้าท่าจ้าก็ได้เปียได้ครับเนาะจะส่งได้ตับเยได้อันใหญ่ด้วยอ่ะมั้งมาพวกเนี้ยด่าเยกันได้อยู่ดูล่ะอุตชาทั่วใจเนชาทั่วใจต้องยอดทั่วใจเราได้ยินอยู่ว่าอะไรไอ้เจ้าหญิงท่าลายด่าจ้าตะคุยที่กูพิชิตเนี่ยมาพิชิตเลยไอ้เจ้ากันมาพวกเนี้ยกูเนี้ยอะไรกูด้วยไปเนาะกูรีบไปมาสิลงยิงยมุเรอันเนี้ยเนาะเสนอที่จะสู้สิ่งไหนมุเรอันเนี้ยเนาะสักครั้งหนึ่งมีอันเดียวครั้งตะคุยได้ไม่ดอทมาลานายมูดีลูได้ด่ามีลูจีเนี่ยไอ้เจ้าเราก็ประกาศเป็นเสียงมาแต่งดาวไปสิบาทเลยตัวแม่กูจีเมื่อสนอเอาลงมาวันตาเดียร์ได้ยี่บาทเลยเนาะน้องสมิการเนาะตู้เนี่ยเรากูในมาวะเนาะด่าลงมาอัดเดชาเลยเนาะไอ้ข้าจะไอ้เดินมาปุ่นเนี่ยเนาะตัวเนี่ยรบมาดอตามอฮารีเนาะรบมาดอตามอฮารีมีเลียงกันเนาะมีเลียงกันตั้งเชิงดูเต่ามีละไอ้เราเต่าเนี่ยข้าจะดีรบมาดอตามอฮารีสุดละมีอะไรอามาอุเบลุเดอามาอุเบลามามีอะไรมุเนาะรบมาดอตามอฮารีถ้าเด็กแกอากุดูใจดิบเชื่อไอ้อากุดูใจดีอะอามาอุเบตุเนถ้าจำรู้ตัวมาบีเอ็นมาเอ็นมาเลยลูกกูเวสเซลลูกนี่เลยเนาะไอ้ข้าจะรอเนาะที่มาจากันมาเนาะตัวอามาอันนี้สัตย์ได้มาเชื่อเด็กกูเลยอะมาชี้เดี๋ยวเราชอบดับเชื่อถ้าจำรู้แล้วที่พี่เนี่ยจริงจี้วิ่งไปเยอะแยะต่อมาเชื่อเนาะถ้าเลยเดี๋ยวจะไปไอ้เราจะโน้ตตัวไหนอะขี้ยาวเนี่ยเนาะพามาเสียใจจะจำชิวเจ้าสาวเราอย่าพัดดีดูเลยพามาไม่ชิวเนาะเสียอุตส่าห์แม่สุขาสวรรค์ไม่ชิวเล่นอะไรพามาไม่ชิวเนาะไอ้อุตส่าห์ดีใจดีใส่ใจตะกูเลยยงเจ้าตะกูเลยเนี่ยดีกองเดียวเราดีนี้เนี่ยตัวนี้เราไม่ยากหรอกเล่นเนี่ยอากูเลยกองเล่นเนี่ยเด็กเชื่อมาย่าไม่สบายละจู่มีเนี่ยสาเกเรตายด่ากูสิ่งตัดเต็งเราเสียดมาดอยู่ไปสายนี่ตะลุเนาะกูได้เล่นเนี่ยทุ่งไหนเนี่ยเนาะไต่เวรเจียงเอาเวรเจียงเนาะอังเวรจริงๆจะเอาพันนี่ไหนเนี่ยเนาะยันดูเรียวพันไหนเนี่ยต้องพันนี่พันไหนเนี่ยล่ะไม่ยากอยู่วะเนาะถ้าใครได้ว่าก็ไปมาจ้าสงนั่นเลยสิแซงกันได้ไหมเนาะทีเดียวได้ดามอยู่ดิเนาะยาวลาบีสุดแล้วขจาพามาบูชาเจ้ามาสิวเนาะพามาแก้ไม่เหมือนแล้วไม่เหมือนด้วยเนาะลาแก่ละคุณเล่นได้มาเฮ้ยตั้งแต่ดามเราอยู่ไปสามีกันมาพามาเจ้าเสียเจ้ามาสิวทีเดียวไรอ่ะเซฟอีเดียวช่วยนี่มาไปเนาะจะเอาพี่อ้อมพี่ขณะนี่ก็โดนลังยิ่งรู้ครับเนาะกระบะมาตะคุ่มมาไม่ชิบุเตบูเนาะยิ่งที่โดนลังยิ่งรู้พาวดีไปเนี่ยแต่แค่นั้นตั้งในงานล้มหัวผมยุบออกเสียด่าจันทร์รู้กะแต่แค่ตั้งในงานล้มออกตอนนี้เนาะ generation บางส่วนอันเดียบางส่วนลูกน้องสาวบางส่วนป่าวเนี่ยไอ้เด็กจังที่โดนลังยิ่งเสียงกูประตูมาเยอะลมยาวอเมริกาเปลี่ยนเยอะลมยาวอเมริกันเลยเยอะลมยาวเตียวเลยเยอะลมยาวยูเอ็นเลยเยอะลมยาวสากาซาเลยเยอะลมยาวเนาะประตูมาเยอะลมยาวที่โดนลังยิ่งเสียงนี่ต้องลูเรียเฟดเรโกงับหมดนี่ล่ะลูเรียดิโมคราซีโองับหมดนี่ล่ะลูเรียลุลละหมู่งับหมดนี่ล่ะลูเรียพ้นอยู่ตดแต่หมู่โลจินนี่ล่ะเนาะไอ้ด้วยจังเนาะดีตอนนั้นอยู่ก็อาชิงหงกางๆเนี่ยตั้วเนี่ยဖြစ်တော့ยัดตั้วเสียอาจารย์ไม่ရှိပါဘူးเนาะအဲ့တော့တကယ်တမ်းတယောက်နဲ့တယောက်ပြုတ်ကွဲစကားများတဲ့ကိစ္စတွေကြီးကြီးကြီးတွေအလိုက်ပေါ်မှာပဲရှိတာညီချင်းမအဲ့လောက်ကြောင့်ကြီးကြီးမဖြစ်ဘူးเนาะလုံမားကြိုင်မား
ผิดตาเนเน่ป้าๆสิเดเฉลงเล่ลงผิดตาเนเน่ป้าๆสิเดตลอดอภเฝอสิละอုံเล่จิ้นไลเข้าบ่เนาะโหอုံเล่จิ้นไลผิดนี่ล่ะบ่เข้าบ่เนาะโหปากกาฟ้าเนบุญนกาเนตะคาเลยโหตะเพ็ดเนตะเพ็ดลูตะคันเอาฉีบไต่นี่ล่ะบ่เข้าบ่บ้าผิดบ่เนาะเนาะเนี่ยเย็นมาบ้าผิดเนเน่ป้าๆลงมาไก่มาเลยล่ะสิงอชิงจิงอชิงจิงยันญูยันซาเนไต่นี่ล่ะบ่ผิดลีบอมาไต่นี่ล่ะไอ้เนี่ยมาบุเนี่ยลีเนี่ยลีแล้วมาบ่สิมาเนาะเปลี่ยนๆเปลี่ยนๆมาผิดแหละเนาะตะแกเนาะคนนี้อ่ะပြော rigidity ဆိုတော့လက်စုပ်လက်ကံအမှန်တရားမြင်ချင်မှရှိတာဖြစ်တယ်ဟုတ်ပြီနော်ဟုတ်လားတနည်းအားပြောလို့ရှိရင်ရုပ်နဲ့နံပေါ့ဗျာဟုတ်နော်မြင်ချင်မှရုပ်တရားရှိတယ်လေးပေါ်မှာနံတရားရှိတယ်ဟုတ်နော်ဘယ်နံတရားမှနံကြီးပဲနေလို့မရဘူးနံတရားအားလုံးကရုပ်ပေါ်တည်ပြီးပြီးနေရတယ်ဟုတ်ပြီနော်ရုပ်မရှိတဲ့နံကနော်ဖန်တီးမှုကိုမဖြစ်နိုင်ဘူးနော်ခြောက်လို့ချိန်လို့ပဲရတယ်ဟုတ်တယ်နော်အဲ့တော့ကျွန်တော်တို့ကမြေပြင်ရအရှိတရားတွေရုပ်တရားဖြစ်တယ်ဟုတ်ပြီနော်အဲ့တော့အဲ့လိုဖြစ်တဲ့အတွက်ကြောင့်နော်ရုပ်နဲ့နာနဲ့တွဲနေမှသာဖြစ်ရင်ကျွန်တော်တို့ကတကယ်အရှိတရားဆိုတဲ့နော်လက်စုပ်လက်ကပ်ဖြစ် reality ဆိုတဲ့အမှန်တရားကိုဖြစ်တာဟုတ်ပြီနော်အဲ့တော့နာကြီးပဲနေလို့မရဘူးရုပ်ကျွဲလည်းနေလို့မရဘူးအဲ့တော့ဘာပဲဖြစ်ဖြစ်နော်นั่นสรว่ายกชื่อมาอลุขึ้นดีนะบอกให้ดีอ่ะเนาะเจ้าตะเป้อนี่เล็ดส่องตั้วไปอีลุเนาะเล็ดส่องตั้วไปอีลุเอ้อล่ะไปล่ะไปไล่ลุบะซักกันนี่พี่ว่าเอ้อล่ะเราก็ขึ้นมาได้ยงจีบายเนี่ยบะซักอีบอกไม่รู้เหมียวเล็ดป่ามาขึ้นมาเนาะเล็ดป่ามาขึ้นมาถ้าจำไม่รู้ตั้วไปอีลุเล็ดส่องตั้วไปอีลุบอกได้เฮ้อเนาะเอ้อชิชิเมตตาสรว่าแล้วเว้ยบะซักกันนี่บอกไม่รู้เหมียวချစ်တဲ့ချစ်ဆိုတာပါဇက်ခဏပြောလို့မရဘူးချင်ပါလို့ရတယ်ချင်ကယူဆက်ရတယ်ဒါရုပ်တရားပဲဟုတ်မလားချင်ကယူဆက်ရတယ်နော်ချင်ချစ်တဲ့အကြောင်းပါဇက်ကပြောရတယ်ချစ်တဲ့အမူအရာပြရတယ်ပြီးလို့ရှိရင်ပါလို့ရတယ်ဆောင်းမကြည့်ရှုရတယ်ဟုတ်မနော်ဆောင်းမကြည့်ရှုရတယ်ချစ်တဲ့လူကိုအန္တရာယ်မကြရအောင်ကိုယ်တိုင်ကာကွယ်ရတယ်ချစ်တဲ့လူကိုမပင်မအောင်ကိုယ်တိုင်ပြုစုရတယ်ချစ်တဲ့လူကိုစားကျင်တဲ့ဥစ္စာကျွေးရတယ်ချစ်တဲ့လူကိုဝှစ်ချင်တဲ့ဥစ္စာပေးရတယ်အဲ့ဒါကြီးမပါပဲနေရမရဟုတ်ပြီနော်အဲ့ဒါကြီးမပါနဲ့မရအဲ့တော့အရာအလုံးကစီးဆင်းဖို့အတွက်တခုလိုတယ်နော်ချစ်ချင်းရေစီးဆင်းဖို့အတွက်တိုက်လိုတယ်နော်ချစ်ချင်းမြတ်တာစီးဆင်းဖို့အတွက်လက်ဆောင်ပစ္စည်းလိုတယ်ဂယူဆိုင်မှုလိုတယ်ဟုတ်ပြီနော်အဲ့တော့ဒါရုပ်တရားပဲအဲ့တော့မြေပြင်ဆိုတာရုပ်တရားရှိတဲ့နေရာဖြစ်တယ်เนาะအဲ့ဒီခါကျတော့ကျွန်တော်တို့ကဒီရုပ်တရားကခိုင်ခိုင်မာမာရှိနေတဲ့အတွက်ကြောင့်เนาะအတွက်ကြောင့်เนาะဒီတလိုင်းကြီးကလုံလုံဆုံဆုံမသွားဘူးဘုံနဲ့เนาะတဏ္ဍမမကြီးเนาะအဲ့တော့ရှိရရှိတာပေါ့ဗျာအခုကျွန်တော်စိတ်မကောင်းဘူးဒါကျွန်တော်ကချင်မှာကျွန်တော်တို့ဒါဟိုဘယ်လိုပြောရမလဲဆိုရင်လေးမြန်းနဲ့ဘုံကျဲတဲ့ကိစ္စတွေပါလေအကုန်လုံးကကျွန်တော်တို့တော်တော်ကြီးကိုကျွန်တော်တို့တည်းရုံမရဖြစ်เสียရှည်အမှန်တမ်းကဝမ်းနဲ့ကြေကွဲเสียရလည်းဖြစ်တယ်ဘုံမှာအပြစ်မရှိတဲ့သူတွေအရက်သူအရက်သားတွေနဲ့ကလေးတွေတော့တိကျပျက်စီးတာတကယ်ကိုအဆင်မပြေဘူးသို့တော်လည်းပဲဒါတွေကဒါတွေဒီပင်လျင်ဒီလောက်ရက်ဒီဒီပင်လျင်သူတို့ပွဲသိမ်းမှုအတွက်နောက်ဆုံးမရှိတော့တဲ့နောက်ဆုံးနည်းကိုတုံ့နေရတာဖြစ်တယ်နော်အဲ့လိုတိုက်တာရှိတယ်အဲ့ခါကျတော့ဒီတလန်ကြီးကရွေ့နေတယ်နော်မြေပြင်မှာပြဿနာကြီးကြီးကျယ်ကျယ်မရှိဘူးနော်မြေပြင်မှာပြဿနာကြီးကြီးကျယ်ကျယ်ဘာတချို့တော့ဗျာအခွန်ကောက်နေတာတို့ဟလာတရားသာတာပဲကြိုးစားနေတာတို့တိုက်ပွဲအယောင်ပြတာတို့ဆိုတာရှိပေမဲ့နော်မြေပြင်မှာရှိတဲ့အဖွဲတစ်ဖွဲနဲ့တစ်ဖွဲနော်သူနိုင်ကိုနိုင်တိုက်နေကြတာတတ်နေကြတာမရှိဘူးနည်းနည်းပပလုံးမတိုက်မှာရှိဒါကြောင့်တော်လန်ကြီးကပျက်စီးသွားတဲ့အထိပြိုကျသွားတဲ့အထိနော်ကြည့်ကြတဲ့ပြဿနာတွေမရှိပါဘူးเนาะအဲ့ဒီတဆင်ပုံနဲ့ဒီတော်လိုင်းကအချိန်နဲ့သွားနေတာဖြစ်တယ်เนาะအချိန်နဲ့သွားနေတာဖြစ်တယ်ဘယ်လုံးမှဒီတော်လိုင်းမကြဆုံးနိုင်ဘူးလုံးဝသေးကြတယ်ရှင်းอ่ะเนาะအဲ့တော့ဘာလဲဆိုတော့ကျွန်တော်တို့ကလက်ရှိမြေပြင်ရဲ့အနေအထားတွေကကောင်းတယ်လူသားခဏခဏပြောရလို့ကျွန်တော်တို့ကနိုင်ငံရေးရအားနေနေတာဖြစ်တယ်เนาะနိုင်ငံရေးရအားနေဘာလဲနိုင်ငံရေးဆိုတာဘာကိုပြောရလဲနိုင်ငံရေးဆိုတာဘာပြောရလဲနိုင်ငံရေးအားကောင်းတယ်ဆိုတာဘာကိုပြောရလဲဟမ်နိုင်ငံကြီးအားကောင်းနေဆိုတာတဲ့အဲ့ဒီနိုင်ငံအတွင်းမှာရှိတဲ့ပြည်သူတွေအကုန်လုံးပျော်ရွှင်နေတာเนาะစားဝတ်နေရေးတွေပြည်လဲလုပ်ငန်းကိန်းကနေလှကျန်းမာချမ်းသာပြီးတော့ပျော်ရွှင်နေတာကိုနိုင်ငံကြီးကောင်းတယ်လို့ခေါ်တယ်เนาะအဲ့ဒီနိုင်ငံအတွင်းမှာလည်းပြည်သူတွေအတွင်းမှာညီညီညွတ်ညွတ်အဖွဲ့အစည်းတွေအားလုံးစီစီလုံးလုံးဖြစ်နေတာကိုနိုင်ငံကြီးကောင်းတယ်လို့ခေါ်တယ်
นะไอ้ในงานเนี่ยมาข้องส่องนี่แหละข้องส่องหมู่ปิดุริยะจินเนี่ยอภเสียริยะจินเนี่ยနိုင်ငံတကာကျင့်တယ်လို့ရှင်အဲ့ဒါနိုင်ငံကြီးကောင်းတယ်လို့ခေါ်တယ်ဟုတ်ပြီနော်ကိုယ့်ကိုချမ်းသာနေပြီးတော့မှကိုယ်တိုင်းပြည်ကချမ်းသာပြီးပျော်ရွှင်နေတောင်မှနိုင်ငံတကာကကျင့်ကျင့်နဲ့နဲ့မရှိဘူးနိုင်ငံတကာကိုရန်သူလို့ထင်နေလဲနိုင်ငံကြီးကောင်းတယ်လို့မခေါ်ဘူးဥမာတရုတ်ပြည်ပေါ့ဗျဟုတ်လားတရုတ်ပြည်သူပြည်သားတွေသူတို့အစိုးရနဲ့ပလဲနံပါတ်တက်ပြီးအစဉ်ပြေးနေသေးတယ်အောင်ကဘာကြီးကသူ့ကိုဟုတ်လားကောင်းတယ်လို့မထင်ဘူးနော်ကမာကြီးကသူ့ကိုဆက်ဆုပ်ရန်ရှင်ရှားနေတယ်ငွေကိုပဲတံမိုးထားနေတယ်အာဏာကိုပဲတံမိုးထားနေတယ်လူခွေရေးတွေကိုမလေးစားဘူးဆိုပြီးတော့ကမာကြီးကအတင်သေးတယ်အဲ့နိုင်ငံကြီးမကောင်းဘူးဟုတ်တယ်နော်အဲ့တော့နိုင်ငံကြီးကောင်းတယ်ဆိုတာနိုင်ငံအတွင်းမှာပြည်သူတွေကစားဝတ်နေရေးပြည်လဲပြီးတော့ပျော်ရွှင်နေနိုင်ငံကြီးကောင်းတယ်နော်နိုင်ငံအတွင်းမှာဥဆောင်တဲ့အစိုးရကိုပြည်သူတွေကချစ်ပြီးတော့မှဝိုင်းဝန်းတန်ဖိုးနေကြရင်နိုင်ငံကြီးကောင်းတယ်အဲ့နိုင်ငံအတွင်းမှာစုပ္ပဆန္ဒပြမှုတွေမရှိဘဲနဲ့ပြည်သူတွေအကုန်လုံးအဖွဲ့အစည်းတွေအကုန်လုံးကနေပြီးတော့ကြည်ကျင်းနဲ့နဲ့ဥဆောင်မှုကိုနောက်ကလိုက်လို့ရှိရင်နိုင်ငံကြီးကောင်းတယ်ဟုတ်နော်ပတ်ဝန်းကျင်အိန္ဒိယနဲ့အိန္ဒိယနိုင်ငံတွေရောအဝေးရနိုင်ငံတွေရောအားလုံးကနေပြီးတော့မှဟုတ်လားတခါတည်းကဟိုတုံဝန်လွှာတွေဖိတ်စာတွေနဲ့နော်တမတိုင်းခင်ဗျာကျွန်တော်နိုင်ငံတွေလည်းလာလဲပါအောင်တမတိုင်းခင်ဗျာကျွန်တော်နိုင်ငံတွေလည်းလာလဲပါအောင်တမတိုင်းယူဆီကျွန်တော်တို့လာပြရစီဟလာတမန်တော်ကြီးကိုစီကိုကျွန်တော်တို့လက်ဆောင်ပစ္စည်းပို့ခြင်းပါတယ်ဟုတ်ပြီနော်စင်ဖြူတော်ကြီးလက်ဆောင်ပေးခြင်းပါတယ်နော်ကျွန်တော်စီကဦးဖျားဖျားထွက်တဲ့ဟလာအဲဘယ်လိုဟာမျိုးတွေပို့ခြင်းပါတယ်လက်ဆောင်ပန္နာတွေလာမယ်ဒါနိုင်ငံကြီးကောင်းတာနော်ဟိုကဖိတ်ခေါ်ဒီကဖိတ်ခေါ်ဆိုနိုင်ငံကြီးကောင်းတာဟိုစီကဖိတ်ဒီစီကဖိတ်နိုင်ငံကြီးကောင်းတာကောင်းတဲ့သတင်းတွေရေဒီယိုထဲမှာအင်တာနက်ထဲမှာပြန့်လေနိုင်ငံကြီးကောင်းတာကိုယ့်ရဲ့တမတခေါင်းဆောင်ပုံတွေကကဘာမှာပြန့်နေလို့ရှိရင်နိုင်ငံကြီးကောင်းတာကိုယ့်ရဲ့နိုင်ငံရဲ့နိုင်ကိုနိုင်ငံတမတားကြီးအရန်တော်တဲ့အကြောင်းတခြားကဘာပြည်သူတွေကပြောနေနိုင်ငံကြီးကောင်းတာလို့ခေါ်တယ်။အခုကနိုင်ငံကြီးမကောင်းဘူး။ဟုတ်ပြီနော်နိုင်ငံကြီးရမကောင်းပြည်သူတွေစောင့်နေရေးအဆင်မပြေဘူးပြည်သူတွေပြေးလွှားနေရတယ်ပြည်သူတွေငတ်ပြတ်နေတယ်ပြည်သူတွေစိုးရိမ်စိုးရိမ်ကြောင်ကြနေရပြည်သူတွေပြည်သူရဲ့စိတ်ကအဆိုးမရအဆိုးမရဆိုအဆိုးရမရှိဘူးလက်ရှိနေမှာအဆိုးရဆိုတာပြည်သူတွေအတွက်နော်ဟလာစိတ်ချလက်ချအဲ့လိုနေလို့ရတာဘယ်တော့မှငါတို့အန်ဒီရကြောက်ရလာမှာမဟုတ်ဘူးဆိုပြီးစိတ်ချလက်ချနေလို့ရတဲ့အနေဒါရှိမှအစိုးရရှိရဲ့လို့ခေါ်တယ်အဲ့လိုအကာအကွယ်ပေးနိုင်မှာဟုတ်ပြီနော်အဲ့တော့မနှက်ဖြန်အတွက်တည်ကြားနေတာတည်ကြားတဲ့အနာဂတ်တစ်ခုကိုပိုင်ဆိုင်နေတယ်ပိုင်ဆိုင်အောင်ဖန်တီးပေးနိုင်တာကိုအစိုးရလို့ခေါ်တယ်လောတယ်ကျွန်တော်တို့နိုင်ငံရေးအခြေအနေမကောင်းဘူးနော်သို့တော်စီးရေးအခြေအနေကောင်းတယ်နော်သို့တော်နိုင်ငံရေးအဘာကောင်းလဲဆိုတော့အကောင့်ထဲမဖော်နိုင်သေးပေမဲ့ယုံကြည်ချက်တွေမျှော်လင့်ချက်တွေကကောင်းတယ်ဟုတ်နော်ပြည်သူတွေကတေချာတစ်ခုကကျွန်တော်တို့ပြည်သူတွေကမအားတော့ငါတို့ဘာဖြစ်ကျင်နေဘာလိုကျင်နေဆိုတာသိနေပြီနော်လောကကြီးမှာအရေးကြီးဆုံးကကိုယ့်ကိုယ်ကိုနားလည်ဖို့ဖြစ်တယ်ကိုဘာလိုကျင်လဲကိုဘာဖြစ်ကျင်နေဘာမသိလို့ရှင်ဒီလိုက်တော့နော်အခုကျွန်တော်တို့ပြည်သူတွေကသိတယ်သူတို့ဘာဖြစ်ကျင်တာလဲသူတို့ဘာလိုကျင်တာသူတို့လိုကျင်တာကလွတ်လပ်မှုဒီမိုကရေစီလူ့အခွင့်အရေးဒါတွေလိုကျင်တယ်သူတို့ဖြစ်ကျင်တာကဘာလဲဆိုတဲ့အခါကျတော့နော်ဖွံ့ဖြိုးတိုးတက်တဲ့တရားမျှတတဲ့အစည်းအဝေးညီညွတ်တဲ့ဖက်ဒရယ်နိုင်ငံတော်ကြီးဖြစ်ချင်တယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်တို့ပြည်သူတွေကအဆင့်တစ်ခုရောက်နေပြီအဲ့ဒါဘာလဲဆိုရှင်ငါတို့ဘာဖြစ်ချင်တယ်ငါတို့ဘာလိုချင်တယ်ဆိုတာကိုပြည်သူတိုင်းသိတယ်သိရင်ဘာလုပ်မလဲဖန်တီးကြပါပဲဟုတ်ပြီနော်ကိုလိုချင်တာကိုမရရအောင်ဖန်တီးယူပါပဲဘာဖန်တီးယူမလဲတရားမျှတတဲ့လွတ်လပ်တဲ့တတ္တိရှိတဲ့စွမ်းရည်ရှိတဲ့လောက်ยีไก่ရှိရဲ့အစိုးရတကူမရရအောင်ပြည်သူတွေကဖန်တီးလိုက်မယ်မရရအောင်ဖန်တီးလိုက်မယ်ပြည်သူတွေရပြည်သူနဲ့တန်တဲ့အစိုးရကိုရမှာနော်တန်တဲ့အစိုးရအခုပြည်သူတွေကအစိုးရကောင်းကောင်းနဲ့တန်ဖို့သူတို့စူးစမ်းနေပြီပြည်သူတွေကရေချိန်မြင့်သွားပြီရေချိန်မြင့်သွားတဲ့ကြောင့်ပြည်သူတွေကသူတို့နဲ့တန်တဲ့အစိုးရကိုသူတို့ဖန်တီးတော့မှာဖြစ်တယ်သူတို့ထုစစ်တော့မှာဖြစ်မယ်တကယ်အစင်တန်းမြင့်တဲ့အကောင်စားအစိုးရကိုဖန်တီးတော့မှာဖြစ်တယ်ပြည်သူတွေကကိုကြွမှာကိုဖန်တီးတော့အခုဖန်တီးနေရလေပြည်သူတွေကအခုကိုကြွမှာကိုဖန်တီးနေတာကိုဘွားကိုတိဆောက်နေတာကိုအန်ဒီရကိုတိုင်ကာကွယ်နေတာဟုတ်တယ်နော်ဟလာအဲ့တော့ပြည်သူတွေကကိုဘွားကိုဖန်တီးနေပြီကိုကြွမှာကိုဖန်တီးနေပြီကိုရန်သူကိုကိုကကာကွယ်နေပြီနော်ကိုလုံချုံကြီးကိုကိုကတိဆောက်နေပြီဒီနေ့ပြည်သူတွေအလိုချင်ဆုံးကဘာလဲဆိုလို့ရှိရင်တရားမျှတမှုရှိရဲ့စစ်မှန်တဲ့ခေါင်းဆောင်တဲ့အစိုးရကောင်းဆောင်တဲ့အစိုးရအရေးရှိတဲ့အစိုးရ
กูปีดูเด็กอ่ะดีมั้ยเนาะปีดูเด็กอ่ะปีดูเด็กอ่ะไอ้เชี่ยชี่ไอ้หลูชามาเนาะชาพี่ว่าไอ้อยู่เชี่ยชี่ไอ้หลูนี่กูอุ๊ส่องเนี่ยอซูยาမျိုးဖြစ်အောင်ปีดูเด็กอ่ะพันดีมั้ยถ้าจังเนาะสรุปว่าปีดูเด็กอ่ะตรุบาโลจินแล้วสรุปว่าติดิဟုတ်เนาะตรุမโลจินเนี่ยဟာတွေဖျက်ပြစ်မယ်ตรุโลจินเนี่ยကိုရအောင်ယူမယ်ตรุโลจินเนี่ยကိုကိုယ်တိုင်ပန်ดีมั้ยအဲ့ဒါဘာကြောင့်လဲပြည်သူတွေရဲ့ရည်ချင်ရမြင့်လာပြည်သူတွေအမှားနဲ့အမှန်နဲ့ခွဲခြားနိုင်လာတယ်ပြည်သူတွေကလိန်ညာတာနဲ့အမှန်တရားကိုသိလာတယ်ပြည်သူတွေကအရင်လိုမအားတော့ဘူးပြည်သူတွေအမြင်ကျဲကပြည်သူတွေကနိုင်ငံရေးဆိုတာဘာလဲဆိုတာသိလာတယ်အစိုးရဆိုတာဘာလဲဆိုတာသိလာတယ်နိုင်ငံတော်လူကြီးဆိုတာဘာလဲဆိုတာသိလာတယ်ပြည်သူတွေကကိုယ့်အခွင့်အရေးကိုသိလာတယ်ပြည်သူတွေကဖက်ဒရယ်ဆိုတာနားလည်လာတယ်ဟုတ်ပြီနော်ပြည်သူတွေကအေးကိုဆိုတာဘာလဲဆိုတာတို့သိလာတယ်ပြည်သူတွေကဂျီဆက်တရားဘာကောင်နေလဲဆိုတာသိလာတယ်။ဘယ်သူတွေကလုံနေတယ်ဆိုတာသိလာတယ်။သူတို့ဘာဖြစ်ချင်တယ်ဘာလိုချင်တယ်ဆိုတာသိလာတယ်။အဲ့တော့ဖြစ်ချင်တာလိုချင်တာရှိရင်ရအောင်ယူမှာပဲဖန်တီးမှာပဲ။ဒါလက်ရှိမြန်မာပြည်သူတွေရဲ့နိုင်ငံရေးရည်ချင်ဖြစ်တယ်။အဲ့တော့ကျွန်တော်တို့ကအခုလက်ရှိကျွန်တော်တို့လက်ထဲမှာကျွန်တော်တို့လက်ထဲမှာတကယ်ကိုလက်စုပ်လက်ကင်ကောင်းမွန်တဲ့နိုင်ငံရေးစနစ်တကူမဖန်တီးနိုင်ပေမဲ့မဖန်တီးနိုင်သေးပေမဲ့တေးကြတာတခုကเนาะသူတို့လိုချင်တဲ့ဟာဘာလဲဆိုတာတိတိကျကျပြောနိုင်ပြီးတော့အဲ့ဒီတိတိကျကျသူတို့လိုချင်တဲ့အတိုင်းရအောင်ပြည်သူတွေကဖန်တီးကြတော့မှတိဆောက်တော့မှတိဆောက်ကြတော့မှဒါကအရန်ကိုအချိန်နေကောင်းတဲ့အနာဂတ်ကိုမြင်နေရတာဖြစ်တယ်ဟုတ်တယ်နော်မအားဘူးပြည်သူတွေကမအားဘူးပြည်သူတွေကိုညာလို့မရဘူးလိန်လို့မရဘူးပြည်သူတွေကဘယ်သူမှလည်းအာမကိုတော့ဘူးဟုတ်ပြီနော်အဲ့တော့ပြည်သူတွေကဘာသာရေးအလိမ်အကောက်တွေကိုလည်းမမျှော်တော့ဘူးဒီပွဲမှာဘာသာရေးအတုအယောင်နေဟဲ့လားဘာသာရေးလှုပ်ရှားနေနော်အကုန်လုံးအပြုတ်တိုက်ပါအဲ့ဒါကြီးပဲရှိပါဘာသာရေးအစ်စ်မှမကြံတော့မှာဘာသာရေးအစ်စ်မှမကြံ냐ကြံတဲ့အခါမှာဘာဖြစ်လာမလဲနော်တကယ်တရားဓမ္မအစ်စ်အမှန်ကိုပေါ်ထွက်လာတော့မှာတရားဓမ္မအစ်စ်အမှန်ကိုပဲပြည်သူတွေကတန်ဖိုးထားပြီးကိုးကွယ်တော့မှာတရားဓမ္မအစ်စ်အမှန်နဲ့ပဲလိုက်လျောညီထွေအောင်ကိုလဲနေသူများကိုလဲဒီကဲစစ်မှန်တဲ့လမ်းကြောင်းပေါ်ရအောင်ပြည်သူတွေကထိမ့်သိမ့်ကြတော့မှာပြည်သူတွေကအနာဂတ်ကိုပြဋ္ဌာန်းတော့မှာဖြစ်တယ်နော်အဲ့တော့ဒီနေ့ကကျွန်တော်တို့နိုင်ငံတော်ကျွန်တော်တို့နိုင်ငံရဲ့ပြည်သူတွေကအစ်စ်တစ်ခုကိုတက်လှမ်းလာတာဖြစ်တယ်ထားသလိုမနေတော့လို့ဒီဆိုရကိုကန့်ချတာဟုတ်လားဆိုရကန့်ချတာမင်းတို့လုံတိုင်းငါတို့မခံတော့မင်းတို့ထားလို့ငါတို့မနေနိုင်တော့နော်အမှန်တရားဆိုတာပါနိုင်ငံရေးဆိုတာပါအစိုးရရဲ့အလုပ်ဆိုတာပါသူတိသွားရင်းနှီးမသိဘူးခုတိသွားပြီနော်ဒါတည်းကအမေစုကျေးဇူးကြီးအများကြီးပါတယ်ဟုတ်ပြီနော်အမေစုလိုက်တော့ကိုင်းတော့မှားတော့မှားမယ်ဒါပေမဲ့ပြည်သူတွေကိုမျက်စိပွင့်အောင်မျက်စိပွင့်အောင်မျက်စိမြင်ကွင်းကျဲသွားအောင်လုံရဲကံရဲတတ်တိရှိသွားအောင်တော့အမေစုကလုပ်နိုင်ခဲ့တယ်ဒါအမေစုကျေးဇူးကြီးဖြစ်တယ်ဟုတ်ပြီနော်အဲ့တော့ဒီနေ့ပြည်သူတွေကသူတို့နဲ့တန်တဲ့အစိုးရကိုသူတို့ကသူတို့ဖန်တီးတော့မှာဖြစ်တယ်သူတို့လိုချင်တဲ့အစိုးရကိုသူတို့ဖန်တီးတော့မှာဖြစ်တယ်တကယ်အကောင်စားအစင်မြင့်တဲ့အစိုးရကိုဖန်တီးတော့မှာဖြစ်တယ်ဟုတ်နော်အကောင်စားအစိုးရကိုဘာနဲ့တိဆောက်အောင်မလဲကဲလောက်ပါအောင်အကောင်စားအစိုးရတစ်ခုဘာနဲ့တိဆောက်အောင်မလဲအကောင်စားဒီဇိုင်းနဲ့တိဆောက်ရမယ်ဟုတ်ပြီနော်ဆိုတာဒီဇိုင်းအကောင်စားပေါ့နော်ဒီဇိုင်းအကောင်စားတရားဥပဒေကဘလို့လူအခွင့်အရေးကဘလို့တမတရဲ့လုပ်ပိုင်ခွင့်ကဘလို့စစ်တပ်ကဘလို့ဖွဲ့စည်းမှာဟုတ်ပြီနော်ပြည်ထောင်စုစစ်တပ်ကြီးကဘယ်လိုနေမှာပြည်နယ်ရဲ့ပါဝါကဘလို့ရှိမှာပြည်နယ်ဆိုတဲ့လုပ်ပိုင်ခွင့်ကဘလို့ရှိမှာပြည်သူတွေရဲ့အခွင့်အရေးကဘလို့ရှိမှာပြည်သူတွေကဘလောက်ထိစင်ရဲခွင့်ရှိပြည်သူကဘလောက်ရှိပြချမ်းသာခွင့်ရှိတော်မှာဆိုရက်ပြည်သူတွေရဲ့ရပိုင်ခွင့်ဘလို့ရှိရမယ်ဆိုပြောပြည်သူတွေကစိတ်ကူးရင်ပဲသူတို့ထဲမှာနိုင်ငံတော်ဒီဇိုင်းထုတ်နေတာဟုတ်နော်အဲ့တော့ဒီဇိုင်းကြီးပဲတော့ကောင်းလို့မရဘူးယို့တုံးတဲ့ပစ္စည်းလည်းကောင်းရတယ်ဟုတ်တယ်နော်ဒီဇိုင်းရဲ့လှတယ်လို့မဖြစ်ဘူးတုံးတဲ့ပစ္စည်းလည်းကောင်းရတယ်စက်ကူနဲ့စောက်တဲ့အရာဒီဇိုင်းဘလောက်ကောင်းကောင်းမခိုင်ဘူးဟုတ်နော်တဲ့တာနဲ့တန်နဲ့တတ်တူနဲ့စောက်မှာအဲ့အုပ်နဲ့ကွန်ကရစ်နဲ့စောက်မှာဒီအင်းရခိုင်နေဒီဇိုင်းလည်းကောင်းရတယ်
ต้นเนี่ยปิสิเลยกางอ่ะเข้าใจเนาะเยชูกันส่วนแล้วล่ะผิดตะโลตันจีเนี่ยตันไปเนี่ยจีไปแล้วซ้วยหลุยาตะโล PVC กุญจไปเนี่ยแล้วซ้วยหลุยาตะโลจีไปเนี่ยแล้วเยชูกันซ้วยหลุยาตันสตีไปเนี่ยแล้วเยชูกันซ้วยหลุยาเข้าใจเนาะไอ้เนาะควอลิตี้กางเนี่ยอย่าตะคู่ผิดพุอโซยาตะคู่ผิดพุနိုင်ငံတကူဖြစ်ဖို့ဒီဇိုင်းကြီးဒီဇိုင်းဆိုတဲ့အတွေးခေါ်ကြီးကကောင်းလို့မရဘူးအဆောက်အဦတစ်ခုကဒီဇိုင်းကောင်းနေုံနဲ့လည်းအဆင်မပြေဘူးသုံးတဲ့မက်တီရီယယ်ကောင်းရတယ်ဘီလာမြေပြေကောင်းသုံးရမယ်တေချာမီးကြက်အောင်ဖုတ်ထားတဲ့အုပ်ကိုသုံးရမယ်တကယ်ဂရိတ်ပြည့်တဲ့တန်ချောင်းကိုသုံးရမယ်တကယ်အကောင်းစားဒီကိုရေးရှင်းပစ္စည်းသုံးရမယ်အဲ့ဆိုအဲ့ဒီအရင်ကောင်းတယ်ဟုတ်ပြီနော်ပြည်သူတွေကအဆင်မြင်တဲ့အစိုးရအဖြစ်အမြင်နဲ့နိုင်ငံတကူကိုအဆင်မြင်တဲ့စိတ်ကူးအတွေးခေါ်ဒီဇိုင်းနေနဲ့တကယ်ပညာတတ်ပြီးတကယ်တတ်သိတဲ့လူတွေ ਨੇ တိဆောက်တော့မှာအများကြီးရှိတယ်လူပေါင်းတန်း90မှာเนาะကိုကြီးကိုသွေးရှိတဲ့လူတွေအများကြီးရှိတယ်ဟုတ်ပြီနော်အဲ့ဒါပြည်သူတွေကဖန်တီးတော့မှာဖြစ်တယ်ပြည်သူတွေကကိုယ့်ကျွန်တော်ကိုပြတ်ထမ်းတော့မှာဖြစ်တယ်ပြည်သူတွေကအနာဂတ်ကိုတိတိကျကျမြင်နေပြီငါတို့ဘာလုပ်ရမယ်ငါတို့ဘာဖြစ်ချင်တယ်ဆိုတာသိနေပြီဘာမကောင်းဘူးဘာကောင်းတယ်ဆိုတာသိပြီနိုင်ငံကြီးအရင်ကျေွားဟုတ်နော်အဲ့တော့ပြည်သူတွေကသူတို့နဲ့တန်တဲ့အစိုးရကိုသူတို့ဖန်တီးတော့မှာဖြစ်တယ်သူတို့နဲ့တန်တဲ့နိုင်ငံတော်ကြီးကိုဖန်တီးတော့မှာဖြစ်တယ်တကယ်ကိုဟလာအချင်းချင်းချစ်ချင်းရင်းနှီးပြီးတော့မှနော်တယောက်နဲ့တယောက်လူတယောက်နဲ့တယောက်ကြားလူမျိုးတစ်မျိုးနဲ့တစ်မျိုးကြားအဖွဲ့အစည်းတစ်ခုနဲ့တစ်ခုကြားမှာနော်နိုင်ငံစီနေမလုပ်တဲ့တရားမျှတတဲ့လွတ်လပ်တဲ့เนาะကိုယ့်ကျမကိုဖန်တီးနိုင်တဲ့ဖွံ့ဖြိုးတိုးတက်တဲ့เนาะပညာတတ်တဲ့ရင်ကျေးတဲ့နိုင်ငံတော်ကြီးဖြစ်အောင်ပြည်သူတွေကဖန်တီးမှာအဲ့ဒါဘယ်လိုလုပ်ရမလဲဆိုတော့ဖွဲ့စည်းအုပ်ချုပ်ပါအခြေခံဥပဒေနဲ့ပတ်သက်ပြီးတော့တာမန်အယက်သူအယက်သားတွေရတာမှမင်းမြန်ပြီးလိလာနေပြီเนาะမင်းမြန်ပြီးလိလာနေပြီရှော့မတွက်နဲ့เนาะအဲ့တော့ပြည်သူတွေကသူတို့နဲ့တန်တဲ့အစိုးရကိုရမှာအရင်တော့ပြည်သူတွေကမျက်စိမပွင့်လို့ပညာမတတ်လို့နိုင်ငံရေးဆိုတာကိုယ်နဲ့မဆိုင်ဘူးဆိုလို့နေခဲ့လို့သူတို့နဲ့တန်တဲ့အစိုးရခန့်ညံ့ညံ့အစိုးရတွေပဲသူတို့ရခဲ့တယ်အခုတော့ပြည်သူတွေကပညာတတ်သွားပြီပြည်သူတွေကပညာတတ်သွားပြီနော်ဒီကိစ္စတော့မှဟာအစ္စရေးနိုင်ငံအကြောင်းပြောပြပါအောင်ကိုယ့်နိုင်ငံတွေမဟုတ်ဘူးနော်သူများနိုင်ငံအကြောင်းစိတ်ဝင်စားနေပြီကဘာကြီးအကြောင်းစိတ်ဝင်စားနေကဘာပေါ်ကအကောင်ဆုံးနိုင်ငံတွေကိုအတုခိုးပြီးတော့တိဆောက်ချင်နေပြီဒါကတာမန်ပြည်သူเนาะတာမန်လက်လုံလက်စားเนาะတရက်စာတရက်ဈေးရောက်နေတဲ့လူကတောင်မှဘယ်လိုနိုင်ငံမျိုးဖြစ်ရင်ကောင်းမှာဘယ်နိုင်ငံသမတကြီးလို့ဆိုကောင်းမှာဘယ်နိုင်ငံအကြောင်းသားလေးလို့ပညာရေးစနစ်ဆိုကောင်းမှာဆိုတာစိတ်ကူးရှင်နေပြီเนาะဒါလေးကဝမ်းသာစရာဒီတော်လန်ရေးဟာเนาะဒီတော်လည်းရေကပြည်သူတွေအဆင့်မြင့်သွားတာအဆင့်မြင့်သွားတဲ့အကြောင်းเนาะကိုနဲ့မတန်တဲ့အစိုးရတွေကိုကန့်ချပြီးကိုနဲ့တန်တဲ့အစိုးရကိုဖန်တီးတော့မှာဖြစ်တယ်ကိုကျွန်မကိုဖန်တီးတော့မှာဖြစ်တယ်ကျွန်တော်တို့အနာဂတ်ကအရန်ကိုဖန်ကြည့်လိုက်ရင်ညင်နေရတယ်เนาะမြန်မာနိုင်ငံကဒီတော်လည်းရေကနိုင်ကုန်နိုင်မယ်နိုင်ပြီးလို့ရှိရင်တကယ်ကိုကောင်းမွန်တဲ့ဖွဲ့စည်းပုံအခြေခံဥပဒေတစ်ခုထွက်ကိုထွက်လာလိမ့်မယ်အဲ့ဒီကပြီးလို့ရှိရင်အဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေကောင်းကောင်းနဲ့တကယ်ကိုကလူတော်တွေနဲ့လူကောင်းတွေနဲ့နိုင်ငံတော်အစိုးရကြီးနဲ့နိုင်ငံတော်ကြီးကိုတိဆောက်လိုက်မယ်ဆိုရင်ကျွန်တော်နိုင်ငံအရှိတောင်အရှောင်းထိန်းသိမ်းရောက်သွားမှာဖြစ်တယ်နော်လူငယ်ဆိုတော့တော်လိုက်တာအရင်ကတော်တာဖတ်ကြည့်လိုက်ရင်တနင်္လာမှာစကောလာရှစ်ရသွားတာဘယ်နှကုန်းဘယ်နှခုရဗမာလေးပဲထိန်းသိမ်းပဲတော့ပဲနော်လူငယ်ဆိုတော့တော်လိုက်တာအခုစစ်ပွဲမှာလာကြည့်လိုက်နော်တကယ်ကိုဒီကနဲ့ drone တွေပါလေတီထွန်းတာလက်နက်တွေတီထွန်းတာဟလားကနဲ့ sniper တွေတီထွန်းတာကြည့်လိုက်လူငယ်တွေကျောက်တော်တဲ့လူငယ်ရှိနေတဲ့တန်းပြီဘာလို့မတိုးတက်ဆရာရှိမလဲဟုတ်ပြီနော်အဲ့တော့စိတ်လည်းမကြနဲ့ဒီတော်လာရေးကနိုင်ပါနိုင်ကိုနိုင်ပါနော်နိုင်ကိုနိုင်ပါပြဿနာတွေဖြစ်နေတော့စစ်နေတာဟုတ်ပြီနော်စစ်နေတာအခက်ခဲနေစစ်နေတာနော်အခက်ခဲနေစကားချနေတာနော်စကားချနေအဲ့တော့နော်အဲ့တော့စကားချတဲ့အခါမြေမုံနေတဲမုံနေကအောက်ကိုကျွန်ကြသွားမှာပဲတကယ်ကိုမာတဲ့ကြောက်စလက်ခဲတွေကကြံနေခဲ့မှာပဲနော်အဲ့ဂျန်နီခဲတဲ့ကြောက်စတဲ့ခဲနဲ့နော်တကယ်ခိုင်မာတဲ့နော်တတူတွေနဲ့နော်ကြောက်ခဲတွေနဲ့တိဆောက်ပဲဆိုလို့ရှိရင်ဒီတိုင်းပြမခိုင်မာစရာမကောင်းစရာအကြောင်းမရှိဘူးနော်
อะไรสิเนี่ยไอ้เนาะมะปูเนี่ยเนาะနိုင်ငံကြီးอ่ะလည်းနောက်ကလိုက်လာလိုက်မယ်เนาะလိုက်လာရင်ဘာကြောင့်လဲဆိုလို့ရှိရင်မျိုးစရာရှိတယ်လို့เนาะမျိုးစရာရှိတယ်လို့เนาะအဲ့ဒီခါကျတော့တခုပဲရှိရဲ့ကျွန်တော်ဒီဒေါ်လာကြီးအောင်မြင်ပြီးပြီးတော့မြန်မာနိုင်ငံတော်ကြီးကတကယ့်ကိုခင်ဗျဖွံ့ဖြိုးတိုးတက်တဲ့ဖက်ဒရယ်နိုင်ငံတော်ကြီးတည်ထောက်ဖို့တည်ကြားနေပြီဆိုတော့မြင်ကွင်းကြီးကိုအမေစုမြင်သွားစေချင်တာဒီတခုပဲရှိရဲ့ဒီကြောင်လန်ရဲ့အောင်နိုင်ငံတိုင်းမှာပြီးရင်ဖွဲ့စည်းအုပ်ချုပ်ဖို့အခြေခံအမှုတွေအမှန်တရားပေါ်ပါမှာတကယ်တော့ဒီတိုင်းရင်းသားတွေထဲမှာလည်းပဲခွက်ထွက်ချင်တဲ့လူဆိုတာနည်းနည်းပါးပါးရှိတာအများစုကခွက်ထွက်ချင်တာမဟုတ်ဘူးအများစုကအတူတူပဲနေချင်တာဟုတ်ပြီနော်အတူတူပဲနေချင်တာနော်ကိုကျွန်မကိုဖန်တီးချင်တာတန်းတူညီမျှဖို့ရချင်တာအများစုကအဲ့တော့ကျွန်တော်အထင်ကတော့တကယ်သာလွတ်လွတ်လပ်လပ်ပွင့်ပွင့်လင်းလင်းနဲ့တကယ်နော်ဒီဖဲဖွဲ့ကြည့်ဖို့အခြေခံဥပဒေပေါ်ပေါ်ရေးအစည်းအဝေးကြီးကိုလွတ်လပ်လပ်နဲ့ညင်ညင်နိုင်နိုင်လုပ်မယ်ဆိုရင်အကောင်စားဖွဲ့စည်းဖို့အခြေခံဥပဒေမပေါ်ပေါက်เสียအကြောင်းမလုံးဝမရှိဘူးလုံးဝပေါ်ပေါက်မှာဖြစ်တယ်ဟုတ်နော်အဲ့လိုပေါ်ပေါက်လာလို့ရှိရင်လည်းတကယ်တိဆောက်မယ်လို့ရှိရင်ကျွန်တော်တို့စီမှာ material အကောင်းနေရှိတယ်တကယ်ကို new generation ကအရန်တော်တဲ့လူငယ်တွေအများကြီးရှိတယ်နော်ဒါကြောင့်မလို့ပူစရာအကြောင်းမရှိဘူးဒေါ်လာရေးလည်းနိုင်ပါပဲဖွဲ့စည်းဖို့ခြင်ခံဥပဒေအကောင်စားကြီးလည်းထွက်လာမှာပဲအဲ့လိုပဲအဲ့ဖွဲ့စည်းဖို့အချုပ်ဖို့အခြေခံအကောင်စားကြီးနဲ့ကျွန်တော်တို့သားသမီးတွေနဲ့เนาะကျွန်တော်တို့ရဲ့အင်တာနက်တော်တဲ့ဉာဏ်ကောင်းတဲ့ကြီးစက်တွေနဲ့တိဆောက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့အနာဂတ်နိုင်ငံတော်တကြီးကမကောင်းသွားစရာလုံးဝမရှိဘူး။ဘာကြောင့်လဲဆိုတော့တိဆောက်မဲ့သူတွေကကိုယ်ဒီဇိုင်းကိုတည်နေပြီเนาะဘယ်လိုဒီဇိုင်းမျိုးဆောက်အောင်ဆိုတာတည်လို့ဘယ်လိုမက်တီးရီယယ်တွေဘယ်လိုအရာဝတ္ထုပစ္စည်းတွေအကောင်စားပစ္စည်းတွေတောင်းအောင်ဆိုတာသူတို့တည်နေပြီ။เนาะအဲ့တော့ကျွန်တော်ဧည့်သည်လိုက်ပို့အောင်မယ်เนาะအဲ့တော့ဒီညတော့เนาะဒီတော့ပါပဲเนาะအဲ့တော့စိတ်ချမ်းသာအောင်နေပါကောင်းတာတွေကိုတွေးပါကောင်းတဲ့စကားတွေကိုပြောပြီးကောင်းတဲ့အလုပ်တွေကိုလုပ်ပါကောင်းတဲ့အကျိုးရလဒ်တွေထွက်လာပါလိမ့်မယ်နော်တကယ်မြေပြင်မှာတစ်ဖွဲ့နဲ့တစ်ဖွဲ့နဲ့ရပ်ဖြစ်ပြီးတိုက်မနေဘူးတိုက်မနေဘူးနော်အဲ့တည်းမပူနဲ့နော်အဲ့တော့ပြုတ်ကွဲတာလေထဲမှာပြုတ်ကွဲနေတာမြေပြင်မှာပြုတ်ကွဲနေတာမဟုတ်ဘူးနော်အဲ့လိုမျိုးနော်အဲ့လိုမျိုးမှတ်လိုက်တာတည်းတည်းစိတ်ချမ်းသာစရာရလာလိမ့်မယ်စိတ်ချမ်းသာစရာရလာလို့ရှိရင်အကောင်းမြင်စိတ်တွေဝင်လာမယ်အကောင်းမြင်စိတ်တွေဝင်လာရင်ဘာဖြစ်မလဲကောင်းတဲ့စိတ်ကူးစိတ်တန်းတွေကောင်းတဲ့အကြံအစီတွေကောင်းတဲ့လုပ်ရည်တွေထွက်လာရင်ကောင်းတဲ့အကျိုးစီးပွားတွေရလာလိမ့်မယ်စိတ်မပူနဲ့နော်ကောင်းပါအောင်မြင်ပါနော်အဲ့ဒါလေးပြောချင်ပါတယ်အဲ့တော့နောက်တစ်ပတ်ကြမှာပဲကျမ်းမာရေးနဲ့ပတ်သက်တဲ့ဘုသူတ္တတွေနော်စီးပွားရှာနည်းနဲ့ပတ်သက်တဲ့ဘုသူတ္တတွေနော်ကျမ်းမာရေးနဲ့ပတ်သက်တဲ့ဘုသူတ္တကျွန်တော်အနည်းဆုံး၄ပတ်လောက်အဲ့တို့ချုပ်ပြီးလေးပတ်လောက်အနည်းဆုံးပြောရမယ်နော်တေချာနားတော်မှာကျွန်တော်ဆရာမဟုတ်ပါဘူးသို့တော့တာမန်ပြည်သူတရားအနေနဲ့ကိုယ့်ကိုယ်ဘယ်လိုကျမ်းမာအောင်နေထိုင်ရမယ်ဆိုတာကိုနော်ကျွန်တော်နားလည်တယ်နော်ဒီခါတည်းကကျွန်တော်မလိုက်နာဖြစ်တာပဲရှိရကျွန်တော်နားလည်တယ်နော်အဲ့တော့အဲ့ဒီအတွက်ကျမ်းမာရေးကအရန်အရေးကြီးပါတယ်လူတိုင်းအတွက်နော်ကျမ်းမာရေးကိုကိုကျမ်းမာရေးကိုလည်းဂျူးဆိုင်ပါကိုမိသားစုဝင်ရဲ့ကျမ်းမာရေးကိုလည်းတခြားဂျူးဆိုင်ဖို့လိုတယ်နော်အသက်ရှင်ရေးရဲ့လျှို့ဝှက်ချက်တွေကိုသိဖို့လိုတယ်နော်အဲ့တော့အနည်းဆုံးအရွယ်ရောက်ပြီးသားလူတိုင်းကကိုကျမ်းမာရေးအကြောင်းကိုလည်းသိတယ်လို့ကိုမိသားစုကျမ်းမာရေးအတွက်လည်းနော်ဘယ်လိုလုပ်ရမလဲဘယ်လိုပြုစုထောပြုထောမှာဆိုအတိတရားရေးလိုတယ်လေ့ကျင့်ဖို့လိုတယ်ကိုကလေးတွေကိုကျမ်းမာနဲ့ညံလဲကောင်းနော်ကျမ်းလဲကျမ်းမာပြောလဲပြောရွှင်ဆိုတော့ကိုယ့်ရဲ့ generation ကိုကျွန်တော်တိဆောက်နိုင်ဖို့အတွက်ကျွန်တော်တို့မှာကျမ်းမာရေးနဲ့ပတ်သက်တဲ့ဘုသူတ္တအများကြီးယူတယ်။နော်အဲ့တော့ကျွန်တော်တို့ကလေးတွေကိုတခြားပြုစုပြုထောင်းအောင်မယ်။စာရင်းပြဲကုန်းကျက်မနေဘဲနဲ့နော်အားကစားတွေပါလေတခြားလုပ်နိုင်အောင်ကျွန်တော်လုပ်ရမယ်။အဲ့လိုပဲပေါင်းစပ်ဆက်ဆံရေးနဲ့လူသားချင်းစာနာထောက်ထားမှုတရားတွေတဘာဝပဝန်းကျင်ကြီးကိုနော်အလေးထားတတ်တဲ့စိတ်ဓာတ်တွေဖြစ်အောင်လဲကျွန်တော်တို့ကလေးတွေကိုမျိုးစီတွေပေးဖို့လိုတဲ့အဲ့ဒီအတွက်လူကြီးတွေကဘုသူတ္တရှိဖို့လိုပါတယ်။နော်အဲ့တော့အဲ့တော့ကျွန်တော်တို့ကလေးတွေအတွက်စံပြပုံကိုဖြစ်ဖို့မိဘတွေအနေနဲ့ကလေးတွေရဲ့စံပြပုံကိုဖြစ်ဖို့အတွက်နော်ကို့သားသမီးတွေကအမြဲတမ်းကို့မိဘကိုကြည့်ပုံတကူးချနေတာနော်အမြဲတမ်းအတုခိုးနေတာနော်နှစ်စဉ်နဲ့အမြကနှစ်စဉ်နဲ့အမြမြင်ရတဲ့အားလုံးကသူတို့တင်ကြားနေတာဖြစ်တယ်။အချောင်းကတင်ကြားနေတာမဟုတ်ဘူး။အချောင်းကတင်ကြားတယ်ကနည်းနည်းအိမ်မှာအတုခိုးနေတာအများများဖြစ်တယ်။ဒါကြောင့်မိဘတွေအနေနဲ့နော်မိဘတွေအနေနဲ့เนาะကိုသားသမီးတွေအတွက်စံပြပုဂ္ဂိုလ်ဖြစ်အောင်တတ်နိုင်သမျှဒ
ติละเนี่ยไต่ขาเนี่ยเนาะเนี่ยๆจุ๊ซ่าอ่ะมั้ยตะเนี่ยเนี่ยแหละตาตะมี้เนี่ยด้วยคนอ้าก็เนาะคนอ้าสิอ่ะก็บุตุตะสิอ่ะก็เนาะกูติตะละตัดตะละกูเปาะปะไปอ่ะมั้ยกะเลริอึดจุยะอ๋อเลาะอ่ะมั้ยกะเลริตัดติสิอ๋ออ่ะไปอ่ะมั้ยไอ้ลูกเวกะเลริด้วยอ้า900สิเอ๋สู่เราติอ๋ออเมียนมิบะริก็กูตาตะมี้ริโหมิตรตาเปี๊ยบิ๊อเนาะลงจมูกเนี่ยมิตรตาเนี่ยปีပြီးတော့ကိုသားသမီးကိုတတ်တည်ရှောက်တော့ခလေးတယောက်အတွက်အား900မိပါပဲဒီမှာခလေးဆိုရက်စကမ်းမသွားဘူးဟာအမေအဖေဒီလိုပဲလာအောင်မှာအမေခုဘက်ကကိုင်းကခွေးရဟောင်းနေလို့ဟာအမေနောက်ဖေးကမိမလင်းလို့နော်အဖေခုဘက်ကအင်းကလူကြီးကရုပ်ဆိုးတော့ကြောက်တယ်ဟာဟုတ်ပြီနော်ခလေးဆိုတာအစိုးရကိုတော့မတိုင်ဘူးရက်စကမ်းကိုတော့မိဘကိုလာတိုင်တာခလေးတယောက်ရဲ့အား900မိပါဖြစ်တယ်မိဘတယောက်ကခလေးတွေကိုလာတကယ်ကိုရှိရနေပြီတော့လာမမမမရက်တီပေးနေရမယ်မိဘတယောက်ကခလေးတွေကအကောင်းဆုံးသားသမီးတွေကအကောင်းဆုံးအား900စံပြလူသားဖြစ်ရမယ်ငါဖေရမတော်တာငါမေရမတော်တာငါမေရင်ချက်သိကောင်းတာဟုတ်နော်ငါဖေရအရန်သဘောကောင်းတာငါဖေရငါလိုချင်တာအကုံဝယ်ပေးတာဟုတ်နော်ငါဖေရငါတို့အရန်ကြီးဆိုင်တာဟုတ်နော်အဲ့လိုမျိုးဖြစ်အောင်နော်ခလေးတွေရဲ့အယုံကြည်အားဆုံးပုံကိုဖြစ်အောင်နော်ခလေးတွေအတွက်အာကိုရတဲ့အကာအကွယ်နော်မမမရက်ပြည့်တဲ့ဥဒရာကြီးဖြစ်အောင်နော်ကြိုးစားဖို့လိုတယ်အဲ့တော့ကျွန်တော်တို့ generation တစ်ခုကိုတိဆောက်ဖို့တိဆောက်တဲ့အခါမှာနော်ကျွန်တော်တို့လူကြီးရဲ့မိဘတွေကအရန်အရေးကြီးပါတယ်ဒါကြောင့်ကိုမိသားစုတွေမှာလာဒီလတမာတိရှိရှိနော်စီနယ်ကန်းနဲ့ကိုပြောတဲ့ဇာတ်ကားအတိုင်းကိုလောက်ရကတစ်ချက်တည်းကြတဲ့ဟာမျိုးနဲ့သားသမီးတွေကိုကျွန်တော်တို့ကနမူနာစံပြနေပြပေးဖို့လိုပါတယ်အဲ့ဒီနဲ့ကျွန်တော်တို့ generation တိဆောက်အောင်ဖြစ်ပါတယ်အဲ့တော့ကလေးတွေကြောင်းသွားတာမသွားတာအရေးမကြီးပါဘူးအိမ်မှာနေတဲ့ရွေးအတုခိုးသမျှကအကောင်းနေပြီဖြစ်နေဖို့လိုပါတယ်နော်ကလေးရဲ့အရှင်မှာလာချိုတာတဲ့ရင်ကျေးတဲ့စကားတွေကိုပြောဖို့လိုတယ်နော်စီးနဲ့ကန်းနဲ့နေဖို့ထိုင်ဖို့လိုတယ်နော်မေတ္တာတရားတွေနော်ဒါကူညီရိုင်းမဲမှုတွေကိုကလေးတွေမြင်တွေ့နေဖို့လိုတယ်ဒါတွေကအနစ်စင်တဲ့အများအချိန်နဲ့အချိန်ထဲမှာကိုသားသမီးတွေရှိမှာเนาะတကယ်ကိုမိပပိတာအောင်နေဖို့လိုပါတယ်ဆံမြပုံကိုယ်တွေဖြစ်ဖို့လိုပါတယ်အဲ့လိုနေခြင်းအဖြစ်ကျွန်တော်တို့ကအနာဂတ်ကိုတိဆောက်နေတာဖြစ်ပါတယ်เนาะအဲ့တော့ကျမရတဲ့အရေးကြီးပါတယ်အဲ့တော့เนาะကျမအိနေပတ်သက်ပြီးတော့နောက်ထပ်၄ဘက်၅ဘက်လောက်ကျွန်တော်တရားပြောပါမယ်အဲ့ပြီးရင်စီးပွားရှာနေကိစ္စကျွန်တော်နည်းနည်းပါးပါးပြောပြီးရင်ကျွန်တော်တဘာပောင်းခြင်းအကြောင်းကိုကျွန်တော်ပြောပြမယ်အဲ့တည်း6လ9လကုန်တော့မှာဖြစ်တယ်เนาะအဲ့တော့အားလုံးကိုနှုတ်ဆက်ပါတယ်တပတ်ကို2ချိန်ပြောပြအောင်ပြောပါမယ်เนาะအဲ့ခါကျတော့ဒေါ်လာကြီးအချိန်နေကောင်းပါလေเนาะအဲ့တော့စိတ်ညစ်စရာကြီးမတွေးပါနဲ့ဒေါ်လာကြီးပြီးတော့မယ်နီးနေပြီเนาะအဲ့ကျမ်းမာအောင်နေပါဒေါ်လာကြီးပြီးရသည့်အသက်ရှင်ကြံနေဖို့လိုပါလေเนาะကဲလောက်ပါပဲဒါမဲ့ Sunday မှာကျွန်တော်စူးစမ်းပြီးတော့เนาะလက်လွတ်ပါပဲ Sunday နဲ့ကြာတာပဲပေါ့ဗျာ Sunday မလွတ်မြင် Monday ပေါ့အဲ့တော့တပတ်ကို2ချိန်ကျွန်တော်စူးစမ်းပြီးတော့လက်လွတ်ပေးပါမယ်အဲ့တော့အားလုံးကိုနှုတ်ဆက်ပါတယ်တိတ်မကြခင်ပကံမှာစုံပါမယ်เนาะ